ဒီနေ့နှုတ်ကပတ်တော်ဝေငှမဲ့အကြောင်းအရာလေးရတော့ what purify in spiritual test ဆိုတော့ဝိညာဉ်စစ်ဆေးမှုတင်ဟာ၌နှုတ်ကပတ်တော်ဤတတ်ဆင်မှုကိုခံယူခြင်းเนาะဆိုတော့နှုတ်ကပတ်တော်ရဲ့တတ်ဆင်ပေးမှုကိုခံယူဖို့เนาะဝိညာဉ်အတ္တတာရဲ့စုံစမ်းစစ်ဆေးမှုလေးတွေကိုဘုရားပြည့်စုံပေးထားတယ်ဒီအကြောင်းလေးတို့တွေစဉ်းစားဖို့ဖြစ်ပါတယ်တတ္တာမှာဘုရားသခင်ကလေဒီ spiritual test ဆိုတဲ့ဝိညာဉ်အတ္တတာမှာယုံကြည်ခြင်းကိုစစ်တယ်မျှော်လင့်ခြင်းကိုစစ်တယ်ဘုရားအပေါ်မှာကြောင်းယူတည်မှုရှိလာဖို့စစ်ပြီးတယ်အဲ့ဒီစုံစမ်းခြင်းဆိုတဲ့เนาะဆင်းရဲဒုက္ခအတွေ့အကြုံတွေနဲ့တို့တွေကိုကြုံတွေ့စီတဲ့အခါမှာဘုရားသခင်ရဲ့နှုတ်ကပတ်တော်တို့တွေအမိပြုရတယ်နှုတ်ကပတ်တော်ရဲ့ဂတိစကားလေးတွေကိုအမိပြုရတယ်အမိပြုတတ်လာတယ်အဲ့ဒီခါမှာတို့တွေကလောကီအညစ်အကြေးနော်ကိုယ်ကာယရဲ့အညစ်အကြေးစိတ်ဝိညာဉ်အညစ်အကြေးဆိုတဲ့လောကနဲ့ပတ်သက်တဲ့ဆိုးညစ်မှုတွေကကိုယ့်ရဲ့အသက်တိုင်းမှာထွက်သွားတယ်နော်ဆိုတော့ဒုက္ခမိုက်ထဲမှာဘုရားသခင်ကရွှေတွေငွေတွေကိုနော်ဒီမိုက်ဆိုတဲ့စစ်တဲ့ရွှေစင်ငွေစင်လေးတွေဖြစ်လာဖို့စစ်ဆေးတဲ့မိုက်ထဲမှာစစ်ရတယ်လို့ပဲဒီနေ့ယုံကြည်သူတွေကိုဒုက္ခမိုက်ထဲမှာစစ်ချလိုက်တာအဲ့ဒီခါမှာဘုရားရဲ့ဘုန်းတည်ရှိတဲ့အတ္တနော်ဘုရားသခင်ပေါ်မှာမှန်ကန်တဲ့ဝိညာဉ်ယက်တည်မှုလေးရှိလာတယ်နော်ဘုရားအာကိုမျှော်လင့်တဲ့အရာလေးတွေမှန်လာတယ်ယုံကြည်စိတ်ချမှုလေးတွေနော်မှန်လာတယ်ဆိုတော့ဝိညာဉ်ယက်တည်မှုလေးတွေကိုမှန်ကန်လာဖို့ဘုရားသခင်ကစစ်ဆေးပြီးဒါကြောင့်ဒီနေ့ what purify in spiritual test ဆိုတဲ့အကြောင်းအရာလေးကိုတို့တွေအတူတကွစဉ်းစားဖို့ဖြစ်တယ်အခြေပြုထားတဲ့ကျမ်းပိုက်လေးကတော့သခင်ခရစ်တော်ကိုယ်တိုင်နော်ပြောဆိုတဲ့ဆုံးမသွန်သင်ထားတဲ့အကြောင်းအရာလေးဖြစ်ပါတယ်ရှင်ယောဟန်ခရစ်ဝင်ခန်းကြီး3အငယ်ကတော့20-21အဲ့ဒါလေးကိုဖတ်ကြည့်အောင်ရှင်ယောဟန်ခရစ်ဝင်ခန်းကြီး3အငယ်20-21ဆိုးရောက်သောအကျင့်ကိုကျင့်သောသူအပေါင်းတို့သည်အလင်းကိုမြင်ပြင်း၍မိမိတို့အကျင့်၌အပြစ်ပါသည်ကိုမထင်ရှားစေခြင်းကအလင်းသို့မချဉ်ကပ်ကြတမန်တရားကိုကျင့်သောသူမူကားမိမိအကျင့်တို့သည်ဖျားခင်ဤအလိုတော်နှင့်ညီသည်ကိုထင်ရှားစေခြင်းကအလင်းသို့ချဉ်ကပ်သည်ဟုဟောတော်မူ၏ဆိုးရုပ်တဲ့သူတွေကတော့တဲ့သူတို့အကျင့်ကတမန်တရားနဲ့မညီဘူးဆိုတာကိုပေါ်မှာစိုးတဲ့အတွက်ကြောင့်မိတ္တဟာရနော်အလင်းကိုမချင်းကပ်ဘူးဆိုတော့ဝိညာဉ်မိတ္တဟာရကိုမချင်းကပ်ဘူးလေအလင်းဆိုတာကဝိညာဉ်မိတ္တဟာရကိုဆိုလိုပါတယ်ဘုရားသခင်ဒီအလင်းနဲ့ရှိတော်မူတဲ့သူငါတို့ဒီအလင်းနဲ့ကျင်လည်အချင်းချင်းမိတ္တဟာရဖွဲ့ခြင်းရှိကြတယ်ဆိုတော့တိယောတစ်မှာတို့တွေပြီးခဲ့တဲ့အပတ်ကဆင်ခြင်ခဲ့ဘူးတယ်နော်ဆိုတော့အလင်းထဲမှာကျင်လည်တယ်ဆိုတော့မိတ္တဟာရထဲမှာတယောက်နဲ့တယောက်ဝိညာဉ်ပံ့ပိုးမှုနဲ့ဆက်ဆံတုံ့ပြန်တဲ့အရာဖြစ်တယ်နော်ဒါကြောင့်ဒီနေ့အလင်းထဲမှာသွားလာတဲ့အတ္တဟာဒီနေ့နှုတ်ကပတ်တော်ရဲ့ဖွင့်ပြမှုနဲ့အချင်းချင်းတယောက်တယောက်ပံ့ပိုးမှုဖြစ်တယ်ဒါပေမဲ့ပံ့ပိုးမှုကိုမခံယူဘူးတဲ့ဘာဖြစ်လို့လဲဆိုတော့ကိုယ့်ရဲ့ဆိုးရုပ်တဲ့အရာဟာပေါ်မှာဆိုးလို့နော်ဆိုးညစ်တဲ့အကျင့်တွေပေါ်မှာဆိုးလို့ဘာတမန်တရားနဲ့အသက်မရှင်ခြင်းဘူးစိတ်လိုလိုက်နေတယ်တိတော့တိတယ်လူကနော်တိတော့တိတယ်တိုးတော့လဲကိုယ့်ရဲ့စိတ်လိုလိုက်ခြင်းတယ်နော်ကိုယ်တက်မဲ့ခြင်းကိုမဖယ်ရှားနိုင်ဘူးနော်လောကရဲ့ပျော်မွေ့ခြင်းနဲ့မှာပဲအသက်ရှင်ခြင်းတဲ့သူတွေကအလင်းကိုမချင်းကပ်ဘူးတဲ့လက်သခင်ခရစ်တော်ပြောတဲ့စကားဒါပေမဲ့တမန်တရားနဲ့ကျင်လေတဲ့သူကတော့တဲ့အလင်းကိုချင်းကပ်တယ်မိတ္တဟာရထဲမှာလာတယ်မိတ္တဟာရကိုမပြတ်ဘူးဘာလို့လဲဆိုသူရဲ့ကျင့်တဲ့အရာဟာတမန်တရားနဲ့ညီတယ်ဘာလို့လဲဆိုတော့ဒီဝိညာဉ်မိတ္တရာထဲမှာလေတယောက်နဲ့တယောက်နော်ဝိညာဉ်ပံ့ပိုးမှုကပြုတဲ့အခါမှာခြေဆေးတဲ့အရာဖြစ်တယ်ခရစ်တော်ပြောတယ်လေခြေဆေးတယ်နော်ရေချိုးပြီးသားသူကတော့တကူလုံးရေချိုးစရာထပ်ပြန်ရေချိုးစရာမလိုတော့ဘူး
ခြေတော့ကလေးပဲစီးပါဆိုတဲ့အခါမှာသူများခြေကိုစီးပြီးတဲ့အခါနှုတ်ကပတ်တော်နဲ့နော်သူများရဲ့ဝိညာဉ်ရက်တည်မှုလေးတွေဝိညာဉ်လန်းခီးလေးတွေအတွက်ကိုရှောက်လှမ်းရမယ်နော်အသက်တာရဲ့ခရီးအတွက်နော်နှုတ်ကပတ်တော်ရဲ့အလင်းလေးနဲ့ပတ်ပိုးပြီးတဲ့အခါကိုယ့်အတွက်လည်းခြေစီးပြီးသားဖြစ်တယ်ကိုယ့်အတွက်လည်းတန့်စင်မှုဖြစ်စီတယ်ဒါကြောင့်တမန်တရားနဲ့ကျင်လည်တဲ့သူတမန်တရားနဲ့သွားတဲ့သူကျတော့ဝိညာဉ်မိတ္တဟာရကိုတမိုးထားတယ်ဝိညာဉ်မိတ္တဟာရထဲမှာနှုတ်ကပတ်တော်ရဲ့ဖွင့်ပြမှုလေးတွေနော်အကြံပေးမှုလေးတွေသူသဖြင့်တော့နော်အဖြစ်ကိုစစ်ဆေးပြီးတဲ့အရာလေးတွေကိုယ့်ရဲ့အားနည်းချက်ကလေးတွေကိုနှုတ်ကပတ်တော်နဲ့စစ်ဆေးပြီးတဲ့အရာလေးတွေကိုဘုရားသခင်ကပြင်ဆင်ပေးထားတယ်ဆိုတာတွေ့ရတယ်ဒီဝိညာဉ်မိတ္တထဲမှာ direct သို့မဟုတ် indirect အနေနဲ့တော့ကိုယ့်ရဲ့အားနည်းချက်လေးတွေကိုပြုပြင်ရတာပဲဖြစ်တယ်ဆရာလည်းနှုတ်ကပတ်တော်သွန်နေတဲ့အခါမှာနော် direct ကြီးပဲနော်ဒုတ်ထိုးအိုးပေါက်ပြောနေလို့မဖြစ်ဘူးလေသူများရဲ့အမှားကို correction လုပ်ဖို့ဆိုတာကလွယ်တာမှမဟုတ်တာနော်လူဆိုတာကို correction လုပ်ဘူးမှမကြိုက်ဘူးလေသို့တော့ယုံကြည်သူတွေကဝိညာဉ်မိတ္တဟာထဲမှာ correction လုပ်ဖို့ဖျားလို့ရှိတယ်အဲ့တော့ direct အနေနဲ့နော်လိုအပ်လာလို့နှုတ်ကပတ်တော်နဲ့ပေါ့ပြောရတဲ့အခါလေးတွေရှိသလိုကိုယ့်ရဲ့တက်တာမှာဘုရားသွန်သင်တဲ့အရာကိုယ့်ရဲ့အဖြစ်ကိုဖော်ပြပြီးတော့ပြုပြင်ပေးတဲ့အရာလေးတွေလည်းတည်ခံခြင်းအပြင်တယောက်နဲ့တယောက်တည်ဆောက်မှုပြုရတယ်လည်းရှိ indirect ပေါ့နော်အဲ့တော့ဒီဝိညာဉ်မိတ္တဟာရဆိုအရေးကြီးတယ်ဒီမိတ္တဟာရတရားကိုလည်းဘုရားသခင်ကယုံကြည်သူတိုင်းကိုပေးအပ်ထားတယ်နော်ဘုရားနဲ့မိတ္တဟာရဖွဲ့ဖို့အချင်းချင်းတယောက်နဲ့တယောက်ဝိညာဉ်မိတ္တဟာရထဲမှာပံ့ပိုးဖို့ဆိုတဲ့မိတ္တဟာရတရားကိုယုံကြည်သူတိုင်းကလက်တွေ့ပေါ့နော်ကျင့်လည်ဖို့မိတ္တဟာရဖွဲ့ခြင်းကိုမပြတ်ကွက်ဖို့တိုက်တွန်းနှိုးဆော်ထားတာဖြစ်ပါတယ်ဒါကြောင့်ဒီနှုတ်ကပတ်တော်ရဲ့တတ်ဆင်ပေးမှု word purify ဆိုတာကမိတ္တဟာရထဲမှာလေ့ကျင့်ရတဲ့အရာဖြစ်တယ်နော်ဒါကြောင့်တို့ရဲ့ဆင်းရဲဒုက္ခအတွေ့အကြုံတွေဖျက်စစ်ဆေးမှုတွေကြုံလာပြီးဆိုရင်ပို့ပြီးလိုတယ်မိတ္တဟာရထဲမှာလာဖို့ပို့ပြီးလိုတယ်မိတ္တဟာရထဲမှာကိုယ့်အတွက်ဘုရားခင်ပြင်ဆင်ထားတဲ့ဝိညာဉ်ကြီးရာလမ်းညွှန်မှုတွေနော်ကောင်းကြီးမင်္ဂလာတွေရယူရမယ်ဝိညာဉ်ရပိုင်ခွင့်တွေဆိုတာမိတ္တဟာရထဲမှာဘုရားသခင်ကပြင်ဆင်ထားပြီးသားဖြစ်တယ်ဆိုတာလေးကိုအခြေပြုကျမ်းပိုင်ကလေးအနေနဲ့ခရစ်တော်ပြောတဲ့စကားလေးနော်အခြေပြုရတယ်လို့ကျမ်းပြိုင်လေးပေါ့တွေးထားတဲ့အကြောင်းအရာလေးကတော့ဒံယေလအခန်းကြီး7အငယ်10မှာပါတဲ့အချက်ကလေးနဲ့တွေးပြီးစဉ်းစားကြည့်အောင်ဒံယေလအနာဂတ်ကျမ်းအခန်းကြီး7အငယ်10လူအများတို့သည်တန့်ရှင်းဖြူစင်ခြင်းသို့ရောက်၍စုံစမ်းခြင်းကိုခံရကြလိမ့်မည်မတရားသောသူတို့သည်မတရားသဖြင့်ပြု၍တရားမျှနားမလည်ရပညာရှိသောသူတို့မူကားနားလည်ကြလိမ့်မည်ဒံယေလတို့အသက်တာမှာဆင်းရဲဒုက္ခအတွေ့အကြုံဆိုတာကနော်ဝိုင်းနေတာပဲရှာဒရက်မီရှက်အဘီဒနေဂောဒံယေလတို့တကယ်ချင်း၄ယောက်စလုံးကမိတ္တဟာရမပြတ်ပါဘူးတယောက်နဲ့တယောက်ဝိညာဉ်ပံ့ပိုးမှုနဲ့နော်ဒီမိတ္တဟာရရဲ့အကျိုးကျေးဇူးလေးတွေနဲ့သူကကြော်ဖြတ်ခဲ့ရတယ်စုံစမ်းခြင်းတွေလေဒီဆင်းရဲဒုက္ခလေးတွေဒီမှာပြောထားပါတယ်နော်လူများကတတ်ရှင်းခြင်းတို့ရောက်ပြီးစုံစမ်းခြင်းနဲ့တွေ့ကြုံတယ်ဘုရားသခင်ခရစ်တော်ရဲ့ဘုရားသခင်သားတော်ယေရှုခရစ်တော်ရဲ့အသွေးတော်နဲ့တို့တွေကရွေးဝယ်ခြင်းခံရတဲ့သူတွေအသွေးတော်ရဲ့နော်အကျိုးကျေးဇူးအပြင်လှုပ်ပြီးလှုပ်ဆဲနောက်လှုပ်အမြင့်အဖြစ်အားလုံးအတွက်နော်ဆေးကြောတန့်စင်ပြီးပြီဘုရားသခင်ကနော်ကိုတန့်စင်ပြီးပြီဆိုရင်တဲ့နော်အမြဲတမ်း renew လုပ်ဖို့တော့လိုတယ်တဲ့ဘာလို့ဆိုလောကထဲမှာလောကရဲ့သွေးဆောင်မှုတွေလှည့်ပြားမှုတွေလောကရဲ့အညစ်အကြေးတက်မဲ့ခြင်းအညစ်အကြေးကိုယ်ကာယအညစ်အကြေးမျိုးဟာလာပြီးတာပဲနော်ကိုမလုပ်လဲကိုစီရောက်လာတာပဲမျက်စိပြီးတယ်နားပြီးတယ်ပါးစပ်ပြီးတယ်စိတ်နှလုံးပြီးတယ်ခြေတွေလက်တွေပြီးတယ်နော်မမြင်ကျင်တာတွေမြင်တယ်မမြင်သင့်တာတွေမြင်ရတယ်မကြားသင့်တာတွေကြားရတယ်စိတ်တွေတိုးလာတယ်စိတ်တွေဆိုးလာတယ်ဆိုတော့ဒီလောကီအညစ်အကြေးလေးတွေကအမြဲတမ်းဆေးဖို့လိုတယ်မိတ္တဟာရအဖြစ်နိနော်ယက်တီမှုမှားယွင်းတက်လာတယ်
ချီချော်တက်လာတယ်နော်လောကထဲမှာလေမချင်ကြော်မိစီဖို့ယက်တီမှုမမှားစီဖို့ဘုရားရဲ့နှုတ်ကပတ်တော်ဂတိစကားလေးတွေပေါ်မှာအမိပြုတ်ပြီးတုံ့ပြန်တတ်ဖို့ဆိုတာကမိတ္တဟာရကတဲမှာပဲရယူရတာချင်းသေးသေးချင်းနဲ့ချဆိုလဲချကြတာပဲမဖယ်ပေးပါဘူးဘုရားသခင်ကနော်ချင်းသေးတွင်းထဲကိုမကြောက်မကွက်ကဘူးနော်ဒါပေမဲ့ချင်းသေးတွင်းထဲမှာဘုရားရဲ့ကောင်းကင်တမန်ကြီးကချင်းသေးတွေပါဇက်ကိုပိတ်ထားတဲ့တက်တီကိုပေးတာရှာဒရက်မီရှက်ဘီဒီကိုဆိုလေဟာလားဒီမီးပိုတဲ့ကိုပြချခြင်းခံရအဖယ်ပေးပါဘူးဘုရားသခင်ကမီးပိုမဖယ်ပါအဲ့မီးပိုထဲမှာဘုရားသားရဲ့တဒံနဲ့တူတဲ့ပုံကိုတွေ့ရတယ်ဆိုခရစ်တော်နဲ့တူသွားလာပြီးတော့ခရစ်တော်ရဲ့ပံ့ပိုးမှုနဲ့သူကမီးပိုထဲမှာစံကြီးတပင်မှညှော်နံလေးတော့မထွက်ဘူးတဲ့ထူးကြတယ်နော်ဘုရားသခင်တကူတော်ဟာအဲ့ဒီဆင်းရဲဒုက္ခအတွေ့အကြုံတွေမှာရှေးတန်ရှင်းသူတွေနဲ့အတူရှိခဲ့တယ်ရှေးတန်ရှင်းသူတွေနဲ့အတူဘုရားတကူတော်ရှိတယ်လို့ဒိုးရရဲ့အသက်တာမှာလည်းဘုရားရဲ့တကူတော်ဟာအတူရှိဖို့အလိုတော်ရှိတယ်နိဘုရားရဲ့တကူတော်ဒိုးရရဲ့အသက်တာထဲမှာထူးခြားစွာနော်တကူတော်မဆာမှုကိုတတ်တည်ထူခြင်းနဲ့ဘုရားဖြစ်တယ်နော်မဖယ်ပေးဘူးစုံစမ်းခြင်းတွေမပေးအဲ့စုံစမ်းခြင်းတွေမှာထွတ်မြောက်ရလမ်းကိုပေးတာအဲ့စုံစမ်းခြင်းအတွေ့အကြုံဆိုတာ life test spiritual test တရှင်းချင်းတို့ရောက်တဲ့သူတိုင်းအတွက် test တွေကရှိနေတယ်အဲ့ test တွေအပြင်ပါပြဆိုဝိညာဉ်ပညာရတယ်ဝိညာဉ်ပညာဆိုတော့ဝိညာဉ်ပညာရတဲ့အတွက်ကြောင့်မလို့ဒီနေ့ဒန်ယေလကနော်ဒန်ယေလရဲ့သတင်း80ဆိုတော့ဒီနေ့ dispensation truth ဆိုတာလေနော်ဒီကတ်ကာလအပိုင်းခြားလေးတွေကိုတွန်းတင်တဲ့တမန်တရားတဲ့နော် dispensational truth ဆိုတော့ဒန်ယေလရဲ့နှစ်80တဲ့ခေတ်ကာလအပိုင်းခြားတယ်သူကြိုသိရတယ်အတိတ်ပြစ္ဆုတ်ပံအနာဂတ်နဲ့ပတ်သက်တဲ့ဘုရားသခင်ရဲ့ဖွင့်ပြမှုတွေကိုသူခံစားရတယ်လေခံစားရတယ်ဆိုတော့ဝိညာဉ်ရာမှာပိုင်းခြားတက်လာတယ်နော်ကြုံတွေ့ရတဲ့အတ္တတာရဲ့ပြဿနာတွေစုံစမ်းခြင်းတွေနော်ဒုက္ခဆင်းရဲတွေကဘာကြောင့်ဖြစ်ရတာလဲဘုရားသခင်ကဘာကြောင့်ဒီလိုအတွေ့အကြုံတွေပြီးတာလဲဘာကိုတွန်းတင်နေတာလဲဆိုတာ तू ကနော်ပိုင်းခြားတက်လာတယ်နားလည်ခွင့်ရှိတယ်နားလည်ခွင့်ရတယ်ဆိုတော့ဒန်ယေလစနစ်30လေးကလည်းဒီနေ့လူပေါင်းတို့ဟာတန်ရှင်းခြင်းတို့ရောက်ရေးစုံစမ်းခြင်းခံရမယ်နော်အဲ့ထက်မှဝိညာဉ်ပညာရှိတဲ့သူတွေဘုရားကြောက်ရွံ့တဲ့သူတွေကဝိညာဉ်ပညာရမယ်စိုးညစ်တဲ့သူမိုက်မဲတဲ့သူတွေကတော့အစဉ်တိုင်းသွားပြီးတော့နော်အမှုနဲ့တွေ့ကြုံရမှာပဲဖြစ်တယ်တုတ်တန်မှာတော့ဉာဏ်မရှိတဲ့သူကနော်အစဉ်တိုင်းသွားရင်အမှုနဲ့တွေ့ကြုံရလိမ့်မယ်လို့တုတ်တန်ကျမ်းမှာပြောထားတာရှိတယ်လေနော်ဆိုတော့အမှုမဲ့အမှန်မဲ့ပဲသူကဘုရားသခင်ပေးတွေ့တဲ့အတွေ့အကြုံတွေစုံစမ်းခြင်းတွေတော့ကြုံရတာပဲအားလုံးနဲ့တွေ့ကြရတာဒါပေမဲ့ तू ကဘာကြောင့်တွေ့ရလဲမသိဘူးတွန်တင်မှုနားမလဲဘူးတကွေးဘုရားသခင်ပေးတွေ့တဲ့အတွေ့အကြုံတွေကို သူကြောသွားပြီးတော့ပြီးသွားတယ်သင်ခန်းစာမရဘူးနော်တွန်တင်မှုများဒါပေမဲ့ဘုရားကြောက်တဲ့သူတွေကတော့တဲ့ဝိညာဉ်ပညာရတယ်ဒန်ယေလတို့ရှာဒရက်မေရှက်အပြင်ဒီကောဘုရားရဲ့တကူတော်မှာစောမှုတသက်ကြောင့်ဘုရားရဲ့ပညာဘုရားအတူရှိခြင်းတသက်ဘုရားသခင်လှုပ်ပြီးတဲ့နော်ပံ့ပိုးမှုတွေဘုရားသခင်မာစာတဲ့တသက်တွေကိုတစ်ခုပြီးတစ်ခုနော်ကြုံတွေ့ခံစားရတဲ့အတွက်ကြောင့်မလို့ဝိညာဉ်အရာမှာပိုင်းခြားတတ်လာတယ်ဘယ်အရာမှဆိုစာတိနဲ့မဖြေရှင်းတော့ဝိညာဉ်မိတ္တာထဲမှာအတူတူဆူတောင်းတယ်တယောက်တိုက်တွန်းနှိုးဆော်တယ်တယောက်နဲ့တယောက်နော်ခွန်အားပေးတယ်တယောက်ခိုင်ခန့်စေတယ်ဝိညာဉ်မိတ္တာထဲမှာရှာဒရက်မေရှက်ဘေနေဒီကိုနဲ့ဒန်ယေလတို့ဟာဒီမိတ္တဟာရရဲ့တရားရဲ့အကျိုးကျေးဇူးကြောင့်ပဲနော်ဆင်းရဲဒုက္ခတွေ့ကြုံပြောမယ်ဆိုရင်သူတို့စစ်တုံပတ်နေသူတို့ဖန်ခံရပြီမဲ့လေတပါတော့အမျိုးသားတွေရဲ့အစာတွေမစားဘူးနော်ဒီနတ်တင်ထားတဲ့အရာတွေမစားဘူးဒီနေဘုခနေစာကြီးက
ဒီနတ်တင်ထားတဲ့အစာနတ်ကိုပတ်တာတဲ့အစာအပြင်ဉာဏ်ပညာရတယ်နတ်တင်ထားတဲ့အစာအစာတွေစားတဲ့အခါမှာကိုနော်အောင်မြင်တယ်ဆိုတဲ့ခံယူချက်ရှိတာ哦ဆိုတော့ယုံကြည်သူတွေကရှာရက်မီရှေအဘေနေဂေါတို့ဒိုင်လာတို့ကဒီကိုယ့်ရဲ့အသက်တာအောင်မြင်မှုကိုယ့်ရဲ့အသက်တာရှင်သန်မှုကိုယ့်ရဲ့အသက်တာကနတ်တီကြောင့်မဟုတ်ဘူးဖျားကြောင့်ပဲဆိုတဲ့အရာပြက်ပြက်တတ်တာသူရက်တီဖို့ရတဲ့ငါတို့ကိုတဲ့အသီးနှံမပေးပါတဲ့အသားငါးတွေမပေးပါနဲ့နော်ဘယင်ကြီးက तू ကဉာဏ်ပညာနဲ့တကယ်ပဲတခါတည်းဟိုဒီရှာဒရက်မီရှေအဘင်ရောဂေါတို့ကိုသူတို့ဖျားရဲ့ဇက်ထဲကိုဇက်သွင်းတာပေါ့နတ်ဖျားတွေရဲ့လွှမ်းမိုးမှုအောက်ထဲကိုဇက်သွင်းမိမယ်သူတို့ကပိုင်းခြားတတ်တယ်လေမခံဘူးမခံယူဘူးတယောက်နဲ့တယောက်ဝိညာဉ်မိတ်သာရထဲမှာပံ့ပိုးတယ်အတူတူသဘောချင်းတူပြီးဆူတောင်းပြီးတော့ကြော့ဖြတ်ရက်တီတယ်ပြတ်သားဆိုရက်တီတယ် no နော်နတ်ဖျားတွေရဲ့လွှမ်းမိုးမှုမခံဘူးပြတ်သားတယ်ရက်တီမှုပြတ်တယ်နော်အသက်ရင်လည်းတပ်ပလိုက်မှာပြောမရအောင်ဒါပေမဲ့သူတို့ပြက်သားတီတီကြီးကြီးနဲ့ရမယ်အချိန်လူပေါ်လူစော်တော့သူတို့မလုပ်ပါဘူးနာခံခြင်းတော့ရှိပါတယ်သွားဘေဒီနဲ့နက္ခတ္တပညာသွားတင်ဆိုဟုတ်ကဲ့ဆိုတော့ဒီအတ္တပညာတွေပါသူတင်လိုက်တာဒါပေမဲ့ဘုရားသခင်တက်တည်ထူလိုက်တာပါပဲเนาะဒီအရာတွေကဘုရားသခင်ရဲ့ဉာဏ်ပညာနဲ့တခြားစီပဲဆိုတာကိုသူတို့ကိုယ်တိုင်လဲကိုယ်တွေ့တယ်တွေ့ကြုံရတယ်လို့သူတို့ရဲ့ဒီဉာဏ်ပညာကြီးခြင်းကနန်းတော်နဲ့ဘုရင်ကြီးရဲ့အရှိမဘုံထင်ရှားသွားတယ်ပိုင်းခြားပြီးတော့တစ်ချိန်ကျတော့တိသွားတာပဲဒီစုံစမ်းခြင်းအတွေ့အကြုံတွေမှာဖျားလူဖျားနဲ့သူတို့ကအတူရှိတယ်ဖျားပြီးတဲ့ပညာเนาะဒါကြောင့်ဒီစုံစမ်းခြင်းအတွေ့အကြုံတွေဆိုတာလာမယ်ဒါဝိညာဉ်စစ်ဆေးမှုဖြစ်တယ်မိတ္တဟာရထဲမှာ what purify နှုတ်ကပတ်တော်ရဲ့စစ်ဆေးပေးမှုနဲ့တယောက်နဲ့တယောက်အပြန်အလှန်ပံ့ပိုးမှုကိုရယူပြီးတော့အောင်မြင်ခြင်းကိုတက်လှမ်းရမယ်ဆိုတဲ့အပိုင်းလေးကိုဒီနေ့သွတ်တင်ခြင်းလို့ဟုတ်ပြီလက်တွေ့နော်မိတ္တဟာရမှာဝိညာဉ်မိတ္တဟာရထဲမှာဘယ်လိုအကျိုးကျေးဇူးလေးတွေဘုရားသခင်ပြင်ဆင်ပေးထားလဲဆိုတာပထမတစ်ချက်အနေနဲ့စဉ်းစားဖို့ဖြစ်တယ်ပထမတစ်ချက်ကတော့ sin rebuke in spiritual fellowship rebuke ဆိုတာကပြစ်တင်ဆုံးပါတာအပြစ်နော် sin rebuke အပြစ်ဖော်ပြတာအပြစ်ကိုနော်ဖော်ပြပြီးတော့အတ္တတာလေးတွေရဲ့အားနည်းချက်အတ္တတာရဲ့မှားယွင်းမှုလေးတွေကိုဝိညာဉ်မိတ္တဟာရထဲမှာနော်စေကြောပေးခြင်းခံရတဲ့အကြောင်းလေးကိုပထမအချက်နဲ့တူတူစဉ်းစားဖို့ဖြစ်တယ်နော်ဒါကြောင့်ဝိညာဉ်မိတ္တဟာရထဲ၌ပြစ်တင်ဆုံးမမှုကိုခံယူခြင်းပြစ်တင်ဆုံးမတဲ့အခါကျတော့တို့တွေကဆရာပဲအခုပြောရမယ်ဆိုရင်ဆရာတင်တဲ့အခါမှာငါဆရာပဲမင်းတို့ငါပြောတာနားထောင်အောင်ပေါ့လို့ပါဝပြလို့မရဘူးလေဝိညာဉ်အခွင့်အာဏာငါပေးထားတာပဲမရပါဘူးဘုရားဗိတ်သိမ့်နဲ့ဝိညာဉ်တော်ရဲ့လမ်းညွှန်မှုနဲ့တို့တွေကဝိညာဉ်တော်ပြီးတဲ့ဝိညာဉ်ပညာနဲ့တို့တွေကသွန်သင်ရတယ်မဟုတ်လားနှုတ်ကပတ်တော်နဲ့သွန်သင်ခုနပြောသလိုပြောရမယ့်အရာကိုလည်းတိကျကျနော်လမ်းညွှန်မှုကိုလည်း direction ကိုပြောရတယ်လို့ကိုယ့်ရဲ့အသက်တာထဲမှာအားနည်းတဲ့အရာလေးတွေ indirect နေနဲ့တက်တည်ခံပြီးတော့ပြောရတဲ့အပိုင်းလေးလည်းရှိတယ်မလားเนาะဒါဝိညာဉ်တော်ရဲ့အပဲ့ပြမှုလမ်းပြမှုနဲ့တို့တွေကမိတ္တဟာရထဲမှာဒီနေ့ပတ်ပိုးရတာဖြစ်တယ်ဒါကြောင့်ပထမဆုံးပေါ့မိတ္တဟာရထဲမှာလို့ဘယ်လိုကိုယ့်ရဲ့စိတ်ထားမှားယွင်းမှုလေးတွေယက်တိမှုမှားယွင်းမှုလေးတွေရှိနေတယ်လေဆိုတာကိုဗျာဒိတ်ခန်းကြီး3အငယ်8နဲ့19ပေါ့เนาะအဲ့ဒါလေးဖတ်ပြီးတော့မှဘယ်လိုဘုရားသခင်လမ်းညွှန်ထားတယ်လဲဆိုတာကိုတို့တွေခံယူရအောင်ဗျာဒိတ်ကျမ်းအခန်းကြီး3အငယ်18မှ19တင်ဒီဥစ္စာရတတ်ခြင်းကမိနစ်ချွတ်ပြီးသောရွှေကို၎င်းအဝတ်ချီစီရှိ၍သူတစ်ပါးရှိတွင်မရှက်စေခြင်းကခြုံစရာဖို့ဖြစ်သောအဝတ်ကို၎င်းငါထံမှဝယ်လောတင်ဤမျက်စိမြင်ခြင်းကမျက်စိ၌မျက်စင်ခတ်လောဟုတဲ့အားငါသည်အကြံပေး၏ငါချစ်သမျှသောသူတို့၏အဖြစ်ကိုငါစစ်ဆေး၍သူတို့ကိုဆုံးမတတ်၏ထို့ကြောင့်ကိုစိတ်ကိုနှိုးဆော်လောနောင်တရလော
ဆိုတော့ဝိညာဉ်မိတ္တဟာရထဲမှာတဲ့နော်မိမိကိုမိမိနှိုးဆော်ရတဲ့အခွင့်အရေးလေးတွေကိုပြင်ဆင်ပေးထားတယ်ကိုပဲနှိုးဆော်ရတာပါပဲနော်ဝိညာဉ်မိတ္တဟာရကိုမပြတ်ကွက်ဖို့ဝိညာဉ်မိတ္တဟာရထဲမှာတယောက်နဲ့တယောက်နှိုးဆော်ပြီးတော့တိုက်တွန်းဖို့နော်ဒီလေ့ကျင့်ရတာဖြစ်တယ်လေ့ကျင့်ရတာဖြစ်တယ်အဲ့တော့၃ချက်ပြောတယ်နော်ဒီမှာတွေ့ရတဲ့အခါမှာလောတိကိမြို့ကယုံကြည်သူတွေကိုတုံတင်တဲ့အကြောင်းအရာလေးလည်းဖြစ်တယ်လို့လောတိကိမြို့ကဒီယုံကြည်သူတွေရဲ့မှားယွင်းမှုကိုတုံတင်နေတာဖြစ်တယ်သူတို့ရဲ့အသက်တာနဲ့ဒီနေ့သူတို့ရဲ့အသက်တာနဲ့သူတို့ဒီနေ့ကခွန်အားယူဖို့ဖြစ်တယ်ဆိုတော့လောတိကိမြို့ကယုံကြည်သူတွေကဘာဖြစ်လဲဆိုတဲ့အခါကျတော့နော်လောကအရာအစဉ်ပြေတာတဲ့အပေါ်မှာမူတည်ပြီးတော့သူကဖျားနဲ့မှန်တယ်မမှန်ဘူးဆိုတော့တိုင်းတာတယ်ငါဘာမှမလိုဘူးနော် I shall not want ဆိုပြီးဟုတ်လားငါလောကအရာပြည့်စုံရင်ဖျားနဲ့မှန်တယ်လို့သူတို့ယက်တည်ကြဒါကြောင့်ဒီမှာတွင်တင်ထားတာကလာနော်ဥစ္စာရတတ်ချင်းကတဲ့ငါထံမှာရွှေကိုဝယ်ပါတဲ့ဝယ်ခိုင်းတယ်နော်အဖိုးခပေးဖို့ရှိတယ်ဆိုတော့တို့တွေကလောတိကိမြို့မှာရှိတဲ့ယုံကြည်သူတွေကတော့လောကနဲ့ပတ်သက်တဲ့ဥစ္စာတွေကိုတော့နော်သူတို့ကစုဆောင်းတယ်ဒါပေမဲ့ဝိညာဉ်ရေးနဲ့ပတ်သက်တဲ့ဘန္တာမရှိဝိညာဉ်ရေးနဲ့ပတ်သက်တဲ့ဥစ္စာမရှိဘူးဒါဝိညာဉ်စည်းစိမ်အတွက်ဝိညာဉ်ဘန္တာအတွက်ကောင်းကင်စည်းစိမ်အတွက်ကိုရှာဖွေစုဆောင်းဖို့ဆိုတာလေးကိုတွင်တင်ထားတာတွေ့ရပါတယ်ဆိုတော့နော်လောကမှာတော့ဥစ္စာရတတ်ပြီမဲ့ထာဝရကာလမှာတည်သွားရမယ်ဘန္တာမရှိနော်ဘာလို့တော့လောကမှာအစဉ်ပြေပြီးတော့ကျမ်းမာချမ်းသာတရားပေါ့နော်လောကစီစဉ်ရှင်ပြီးပြီပြည့်စုံပြီဘုရားနဲ့မှန်ကန်ပြီဆိုတဲ့လှည့်စားမှုဖြစ်တဲ့အခါမှာနော်သူတို့လောကီအရာရဖို့ပဲလောကအောင်မြင်မှုအတွက်ပဲလောကီစီစဉ်တဲ့လောကရဲ့ဒီမျက်နှာပြင်မှာထိတ်ရောက်ဖို့နော်ဆိုတော့ခရစ်တော်ကိုယ်တိုင်ကပြောပါတယ်ငါရဲ့နိုင်ငံကဒီလောကီနိုင်ငံမဟုတ်ဘူးတဲ့နော်လောကီနိုင်ငံနဲ့ငါမဆိုင်ဘူးတဲ့ငါတမန်တယောက်တက်တည်ခံမှုလာတာပြိလက်မင်းကိုပြောပါတယ်လောကနဲ့ငါနိုင်ငံဆိုင်နေဆိုကောင်းကင်တမန်12တက်တခါတည်းငါအခုပြောလိုက်လို့ရတယ်ငါရဲ့နိုင်ငံကတမန်တရားနဲ့ဆိုင်တဲ့နိုင်ငံလို့သခင်ခရစ်တော်ပြောတဲ့အခါမှာတို့တွေရှာဖွေရမယ့်အရာတို့တွေစုဆောင်းရမယ့်အရာတမန်တရားနဲ့ပတ်သက်တဲ့အရာဖြစ်တယ်ကောင်းကင်စည်းစိမ်ကောင်းကင်ဘန္တာအတွက်စုဆောင်းရမယ်ပြင်ဆင်ရမယ်ဘယ်လိုပြင်ဆင်မလဲတဲ့လူကာစနစ်မှာဆိုရင်လေကိုယ့်အတွက်မဟောင်းမနွမ်းနဲ့အိတ်တွေကိုယ့်ဖို့လုပ်ပါလို့ပြောတာလေစင်းရဲသားတွေကိုပေးပါနော်ငါ့ကိုပေးတာနဲ့တူတယ်စင်းရဲသားတွေကိုချီးငါပါငါ့ကိုချီးငါတာနဲ့တူတယ်ဟလားဟိုလူကာ16မှာဆိုလေသင်တို့ရဲ့မမြဲသောလောကီစီစဉ်ကိုတုံးပြီးတော့ကောင်းကင်ဘုံမှာအမြဲတည်တဲ့ဗိမာန်မှာမိတ်ဆွေရှိစေဖို့နော်အဆွေရှိစေခြင်းကတဲ့သင်တို့ရဲ့မမြဲသောစီစဉ်ကိုတုံးပြီးတော့နော်ဒီကောင်းကင်ဘန္တာကိုစီးပူပါလို့ပြောထားတာရှိတယ်နော်တန်ကြီးပိုးရမပြည့်စည်တဲ့ဘန္တာတကိုးမထွင်းမဖောက်မခိုးမယူရတဲ့ဘန္တာဝိညာဉ်အကျိုးအတွက်ပါဝင်ဖို့ဝိညာဉ်အကျိုးအတွက်နော်ရည်စူးပြီးတော့စင်ရသားတွေမိဘမဲ့တွေမုတ်ဆိုးမတွေမှာအစပေါ့နော်ဒါလောကနဲ့ပတ်သက်တဲ့ပံ့ပိုးမှုလဲပါတယ်လို့ဝိညာဉ်လိုအပ်နေတဲ့သူစိတ်အားငယ်နေတဲ့သူအထီးကျန်နေတဲ့သူအများကြီးပဲဒီချိန်မှာစာတန်းလှည့်စားမှုဝိညာဉ်အနာနော်ဝိညာဉ်ကြီးရနဲ့ပတ်သက်တဲ့အနာရောဂါကာယနဲ့ဆိုင်တဲ့အနာရောဂါမျိုးမျိုးဝိညာဉ်ကြီးရနဲ့ပတ်သက်တဲ့ဆင်းရဲခြင်းကာယနဲ့ပတ်သက်တဲ့ဆင်းရဲခြင်းမျိုးမျိုးရှိကြတယ်မလားနော်သူများကိုပါဝင်ပေးဖို့ကူညီပေးဖို့မဆာဖို့ဆိုတဲ့အဖို့အခကိုယ့်ဘက်ကယဉ်နီးမြုပ်နေရတဲ့စိုက်ထုတ်ရတဲ့အားစိုက်မှုလေးရောလိုတယ်နော်ဆိုတော့ဒီလောကအတွက်ပဲအချိန်ကုန်နေတဲ့အရာပေါ့လောကအဲ့ဒီအရာလေးကိုသတိပြုဖို့လိုတယ်နော်ကိုယ့်ရဲ့အချိန်ညာပြန်မှာပဲကုန်သွားတယ်လောကီအကျိုးအတွက်
လော်ဂီဥစ္စာအတွက်ပဲအချင်းကုန်နေတယ်ဆိုရင်ဒီနေ့နော်ငါစီမှာရွှေဝယ်ပါတဲ့နော်ငါစီမှာရွှေရှိတယ်တဲ့ဘုရားသခင်ပေးမဲ့ရွှေငွေနော်တန်ကြီးပိုးရမတက်တဲ့နော်ဆုလက်တွေပေါ့နော်ဟုတ်လားတိုင်းမြေပေါ်မှာရွှေငွေကြောက်ကောင်းဆိုတဲ့ဟုတ်လားဆုလက်အတွက်စုဆောင်ဖို့နော် store လုပ်ဖို့ပထမတစ်ချက်ဒုတိယချက်ကတော့ဗာပြောလဲဆိုတော့တင်၌အဝတ်ချီးစီးဖြစ်ပြီးတော့တဲ့နော်အရှက်မကွဲဘူးရှက်စရာအကြောင်းမရှိစေခြင်းကတဲ့တင်ခြုံစရာဖို့ဖြူသောဝတ်လုံကိုငါ၌ဝယ်ပါတဲ့ spiritual dress တို့ဒီကလေးအစပေါ့နော်နုနေတဲ့အရွယ်လူငယ်လေးတွေကအစနားလည်နိုင်တဲ့အရာကတော့ spiritual dress ဆိုတာ quiet time ဖယားနဲ့တူဒီအချိန်ယူခြင်း time alone with God ဖယားနဲ့ကိုယ်နဲ့မိတ္တဟာရဖြစ်ဖို့အရေးကြီးတယ်ဖယားစီကဖွင့်ပြမှုတွန့်တင်မှုလမ်းညွှန်မှုရယူဖို့အရေးကြီးတယ်အဲ့ဒီအရာက spiritual dress ဖြစ်တယ်နော်ဝိညာဉ်အဝတ်တစားဖြစ်တယ်တနေ့ဖွင့်ပြမှုအသင့်မရဘဲနဲ့သွားတဲ့သူတယောက်ကအဝတ်ဟောင်းကြီးနဲ့ဆက်ပြီးတော့ဝတ်ပြီးတော့သွားတဲ့ခါကျတော့လူတွေနှာခေါင်းရှုံတာပေါ့လောကီအညစ်အကြေးပြီးကြံပြီးဟာလူဟောင်းအသက်တာဟောင်းမူချင်းဒီနေ့နော်ဒီနေ့နတ်စော်နေတဲ့အပုတ်ပြတ်တဲ့လူဟောင်းချွတ်ဖို့လိုတယ်နှုတ်ဘတ်တော့ဖွင့်ပြမှုအသက်လမ်းညွှန်မှုအသက်နဲ့သွားဖို့လိုတယ်ဆိုတော့ဒီနေ့ကြည့်လိုက်တယ်ကျမ်းစာလေးကြည့်လိုက်တယ်ဘာဖျားခင်ဖွင့်ပြသဘောတော့ပေါ့ဒါပေမဲ့အဲ့ဒါမဝစ်ဘူးပြန်ထားလိုက်တယ်နော်အဲ့ဒီခါကျတော့အသက်တာမှာဘုရားအရှိမရှက်စရာဖြစ်နေဝိညာဉ်အရာမှာဘာမှနော်သူ့မှာဖုံးစရာဖိစရာမရှိဘူးဝိလစ်စလစ်နော်ဝိညာဉ်အရာမှာဝိလစ်စလစ်ဖြစ်နေတယ်ယုံကြည်သူတွေဖြစ်နေတယ်ဆိုတာကိုလေလော်တီကီမှာရှိတဲ့အသင်းသားတွေကိုတော့တိုက်တွန်းတာဖြစ်တယ်လေအဲ့ဒီအတွဲတဲ့ငါထံမှာဖြူသောဝတ်လုံဝယ်ပါခရစ်တော်ရဲ့နှုတ်ကပတ်တော်နဲ့ကိုယ့်ရဲ့အညစ်အကြေးတွေကိုတတ်ဆင်ဖို့ကိုယ့်အတိုင်းယူဖို့လိုတယ်နှုတ်ကပတ်တော်ဖွင့်ပြမှုရတဲ့အခါမှာစိတ်တော့တန့်လာတယ်အာကိုမှုလေးတွေမှန်လာတယ်ယုံကြည်မှုလေးတွေကလောကအညစ်အကြေးနဲ့တန့်လာတယ်စင်ကြယ်လာတယ်နော်လောကီအကျိုးတော်မှုတော်ဘူးမှန်ကန်တဲ့ယုံကြည်ခြင်းမှန်ကန်တဲ့မျှော်လင့်ခြင်းနဲ့အသက်တာမှာပေါ်လွင်လာသူ dress လေးကကြည့်လိုက်တာနဲ့ပေါ်တယ်သူ spiritual dress ဝတ်ထားလားမဝတ်ထားဘူးလားနော်ဖြူတဲ့ဝတ်လုံဆိုတော့ကောင်းကင်နိုင်ငံရောက်ရင်တော့အဲ့ဒီဖြူတဲ့ဝတ်လုံပေါ်မှာဒီနေ့ဘုရားသခင်ကဆုချပါဆိုတော့ယုံကြည်သူဆိုတာကပွဲကိုဝင်ဖို့အတွက်ခေါ်ပေးခြင်းခံရတဲ့သူတွေဖြစ်တယ်ပွဲတက်ဝတ်စုံပေးထားပြီးသားဖြစ်တယ်ပွဲတက်ဝတ်စုံမဝင်ရင်တော့နော်လောကမှာဒီမှောင်မိုက်ဖုံးလွှမ်းသောအရက်ထဲကိုမောင်းထုတ်ခြင်းခံရမယ်အန်သွားခဲချခြင်းရှိရာမှောင်မိုက်အရက်ကိုမောင်းထုတ်ခြင်းခံရမယ်နော်ကောင်းကင်မှာတော့မဟုတ်ပါဘူးလောကမှာလောကရန်တရားဖြည့်ဆည်းမှုတွေပေါ့စာတန်ရဲ့ထုထောင်းမှုတွေအောက်ထဲမှာနော်ယုံကြည်သူမှန်ရင်ပေါ့ယုံကြည်သူမှန်ရင်လူပေါင်းတို့သည်ဖြူစင်ခြင်းတန့်ရှင်းခြင်းတို့ရောက်၍စုံစမ်းခြင်းခံရမယ်ဆိုတဲ့အသက်တာမျိုးပေါ့နော်အဲ့စာတန်ရဲ့ဖြည့်ဆည်းမှုအောက်ထဲကနေပြီးတော့မှသင်ခန်းစာတွေရပြီးမှဘုရားဘက်ပြန်လှည့်အောင်ခံရမယ်အရာလေးတွေလည်းရှိတယ် persecution လေးတွေပေါ့နော်ညှဉ်းပန်းနှိပ်စက်မှုလေးတွေအဲ့ဒါတွေမခံစေခြင်းပါဘူးဒါကြောင့် quiet time ယူပါ spiritual dress အသစ်ဝတ်ပါနောက်ဆုံးတစ်ခုကတော့မျက်စိနော်တင်းမျက်စိကမှေးရှက်တဲ့အတွက်ကြောင့်မျက်စင်းခတ်ပါဆက်တာပေါ့ခုလူပေါ့အသက်တာထဲမှာနောက်ရှက်တားစီလေးတွေကတော့နော်ဝိညာဉ်ရမှာလေရက်တည်တဲ့အတွက်ကြောင့်မလို့ကိုယ်ကာယလေးပေါ့နော်ဖြစ်တာပေါ့ဒါပေမဲ့ဘုရားသခင်ကမဆပါတယ်ဒီနေ့ဆိုရင်ဟလာဘိုးကြီးဦးတမောင်ထွန်းရဲ့အသက်60ပြည့်မွေးနေ့ပေါ့နော်ကျေးဇူးတော်ချီးမွမ်းခြင်းနဲ့ဝတ်ပြုခြင်းဒီချီးမွမ်းခြင်းရစ် program ကြီးမှာဆရာပါရတယ်ဆူတောင်းရတဲ့ဆရာနော်တချင်းဥဆောင်ပေးရတယ်တီးခတ်ပေးရတယ်ဆိုတော့ကိုမဖြစ်မနေပါဝင်ရမယ့်ခန္ဓာ
ဆရာရဲ့ဆူတောင်းခြင်းကလည်းနောက်ဆုံးပိတ်အစီအစဉ် program နောက်ဆုံးဖြစ်နေတဲ့အခါကျတော့ဆရာလစ်လို့လည်းမရပါဘူးဒါပေမဲ့ကိုယ်ဝิญဉ်ရေးရမှာဗျာအပ်ထားတဲ့တာဝန်ရှိတယ်လေနော်တိုးတော်စုကိုကျွေးမွေးရမယ်ပြုစုရမယ်ဟဲ့လားနော်ကိုလည်းချက်ပြုတ်ရှာဖွေပြီးတော့ကိုစားလို့ကောင်းတဲ့အစားအစာကိုရဲ့တိုးတော်စုကျွေးရမှာကိုယ့်အကိုချက်ပြုတ်ပြီးစားမကောင်းတဲ့ဟာကြီးသွားကျွေးတော့သူစားခြင်းပါနော်ပြင်ဆင်ရတယ်ဆိုတော့ကျန်တဲ့အရာတော့ဘုရားလက်ထက်အထားဆူတောင်းရတယ်ဆူတောင်းရတယ်ဘုရားတကယ်အချိန်ကိုက်ဖြစ်ဖို့ဆရာအချိန်မနှောက်ကြပါဘူး7နိုင်မထိုးခင်မှာ7မိနစ်လို့မှာ program ကိုဘုရားတကယ်သိမ်းပြီးတယ်နော်ဆိုတော့ program တစ်ခုဆိုတာကပြောရတာမဟုတ်ဘူးလေနော်အားလုံးကအလွတ်ချကြတာတတိခန္ဓာတွေရောဝေငှတွေရောဆူတောင်းအလွတ်ချကြတဲ့ခါကျတော့ဒီဘောင်လည်းမခတ်ထားဘူး7နိုင်ကြာပြီးရမယ်ဆိုဘယ်သူမှ program မှာဘောင်မခတ်ထားဘူးဒါပေမဲ့ဆရာစုပဲတောင်းထားတယ်ဆရာနောက်ဆုံးပိတ်ဖြစ်နေတဲ့ခါကျတော့လေဘုရားသခင်ကျွန်တော်ဝိညာဉ်တာဝန်မပြတ်ကွက်ခြင်းဘူးဝတ္တရားလေးတွေကိုမပြတ်ကွက်ခြင်းဘူးဆိုတဲ့ကောင်ဘုရားသခင်ကွက်တိလုပ်ပြီးတယ်ဆိုတော့စိတ်ထဲမှာအနှောက်အယှက်အခုခံလေးတွေဖြစ်တာပေါ့နော်မျက်စင်းခတ်ရတယ်လို့ပဲဆိုတော့ကျေးဇူးတော်ကဘာလဲဆိုတော့လေဒီနေ့ဆရာတို့ FMI ဝင်းထဲမှာမီးပြက်နေလို့ဆရာအိမ်မှာဟွာလုပ်လို့မရအောင်ဒီဝင်းငှလို့မရအောင်ဆရာမြည်ဆက်ကလည်းဘက်ထရီကုန်နေတယ် inverter လည်းဘက်ထရီမကောင်းတော့ဘူးဆိုတော့ဖို့အိမ်မှာမြည်ဆက်ရှိတယ်အခုဆရာဖို့အခန်းထဲမှာဖို့ရဲ့ကတင်ပြီးမှဆရာလာပြီးတော့ဝင်းငှတာဖြစ်တယ်ဘုရားခင်တော့သူ့ဟာနဲ့သူတော့နော်ပြင်ဆင်ပေးပါတယ်သို့တော်လည်းဇာတိအပြင်ကတိကအောင်လေးတော့ဖြစ်တာရှိတာပေါ့လေဒါလေးကဇာတိနဲ့မသွားဘူးကိုယ့်ရဲ့နော်ညံနဲ့မသွားဘူးဘုရားပြင်ဆင်ပေးတာဝန်ခံဖို့ဆိုတာမျက်စင်းခတ်ရတယ်လို့ပဲနော်ဒါဘုရားခင်ကကောင်းမြတ်တယ်ဟုတ်လားဟုတ်ပြီဒီနေ့ဒါလေးကိုလည်း3ပိုင်းပေါ့နော်ငါရဲ့စီမာတဲ့နော်ဥစ္စာရတတ်ဖို့ရွှေကိုဝယ်ပါဖြူသောဝတ်လုံကိုဝယ်ပါမျက်စင်းခတ်ပါဆိုတဲ့အဖိုးခပေးရတဲ့အရာနော်ထိကြိုက်နာကျင်ရတဲ့အရာလေးတွေကိုစိတ်နဲ့နော်မကြိုက်ဖဲနဲ့ကိုတီးခံရတာဝင်ခံရတဲ့အပိုင်းလေးလည်းကြုံရတာပါပဲနော်ကျေးဇူးတော်ကြောင့်ဒီနေ့ဒီဘုရားရဲ့ဆုံးမတုတ်တင်မှုလေးတွေဖြစ်တယ်ဆုံးမမှုလေးတွေအမိတ္တဟာထဲမှာဒီနေ့ကြားပြီသူနဲ့တွေ့ထားတဲ့ example လေးကိုလည်းထပ်ပြီးတော့အဖို့ယာကုပ်ခန်းကြီး9အငယ်18 19-20ဖြစ်တယ်နော်19-20မှာလို့နော်ယာကုပ်ကလည်းဒီမိတ္တဟာထဲမှာဝိညာဉ်ရက်တည်မှုလေးတွေကိုဒီမမှန်ကန်ကန်ပေါ့နော်ရက်တည်နိုင်အောင်တိုက်တွန်းနှိုးဆော်ဖို့နော်အပြစ်ကိုဖုံးပေးဖို့အဲ့ဒီအရာလေးကတွန်းတင်ထားတာရှိပါတယ်ဖတ်ကြည့်အောင်ရှေးယာကုတ်ဩရာစာအခန်းကြီး9အငယ်19-20ညီကိုတို့တင်တို့တွင်တစုံတစ်ယောက်တော်သူသည်တမန်တရားလမ်းမှလွဲသွား၍သူတစ်ပါးသည်ထိုသူကိုပြန်စေလျင်မူကားအပြစ်ရှိသောသူကိုမှားယွင်းသောလမ်းမှပြန်စေသောသူသည်ဝိညာဉ်ကိုတည်ခြင်းမှကဲ့တင်၍များစွာသောအပြစ်တို့ကိုဖုံးအုပ်တက်သည်ဟုထိုသူသည်တိမှတ်စေမိတ္တဟာရထဲမှာတဲ့နော်ပြန်လာဖို့တဲ့နှုတ်ကပတ်တော်နဲ့တွန့်တင်ဆုံးမတဲ့အရာလေးတွေဟာသူတစ်ပါးရဲ့အပြစ်ကိုဖုံးပြီးတာနဲ့တူတယ်နော်ဆိုစိတ်ဝိညာဉ်ထဲမှာလည်းကိုကဒီနှုတ်ကပတ်တော်ရဲ့တွန့်တင်မှုလေးတွေကိုအချင်းချင်းတယောက်နဲ့တယောက်ပြန်လည်ဝင်းငါခြင်းပံ့ပိုးခြင်းနဲ့ယက်တည်ရတယ်လို့ဒီနှုတ်ကပတ်တော်ရဲ့တွန့်တင်မှုလေးတွေဟာတဲ့နော်ဒီသူတစ်ပါးရဲ့အားနည်းချက်တွေကိုဖုံးပေးတာနဲ့တူတယ်ဆိုတော့ဖုံးပေးလိုက်တယ်ဆိုတော့ဒီအပြစ်ထဲမှာဆက်ပြီးတော့သူမကျင်လေတော့ဘူးပေါ့နော်ထွက်လာတာပေါ့လောကီမိတ္တဟာရတွေကနေပြီးတော့မှသူဒီထွက်လာပြီးတော့ဝိညာဉ်မိတ္တဟာရရဲ့ပံ့ပိုးမှုတွေမှာပြန်ပြီးတော့နော်ရက်တီတက်လာတယ်ဒီနှုတ်ကပတ်တော်ရဲ့ဖွင့်ပြမှုနဲ့သူများကိုလည်းကူညီနိုင်တယ်ကိုယ့်ရဲ့လိုအပ်မှုအတွက်လည်းကိုကနော်ကိုယ့်ရဲ့ဟိုပေါ့တုံ့ပြန်မှုပေါ့နော်ကိုလည်းတုံ့ကပတ်တော်အတိုင်းကိုက
ဝင်းငှတက်လာတယ်အခွင့်အရေးလေ့ကျင့်မှုလေးတွေကိုတက်တာတော့လဲကိုကဟိုခံယူနိုင်တယ်သူများတက်တာလဲဝင်းငှနိုင်တယ်ဆိုတော့ဒီနေ့ပြန်စဉ်းစားကြည့်လေနော်ကိုယ့်ရဲ့အတက်တာဘယ်လောက်ဘယ်နေရာမှာနော်ရှိနေတယ်လေဝိညာဉ်မိတ်္တာထဲမှာပံ့ပိုးမှုသူများအတွက်လည်းပံ့ပိုးမှုဖြစ်ဖို့ပြင်ဆင်ရတယ်လို့ကိုလည်းရယူဖို့ပြင်ဆင်ရတယ်ဆိုတဲ့အရာလေးတစ်ခုစလုံးကမိတ္တာဟာထဲမှာရွေးနှုတ်ရမယ်အရာလေ့ကျင့်ရမယ်အရာဖြစ်တယ်ဆိုတဲ့အရာကိုဒီနားလည်ဖို့လိုတယ်ဆိုတော့ဝိညာဉ်မိတ္တာဟာလို့ပြောတဲ့အခါမှာလောကီအကြောင်းအရာလေးတွေနဲ့တယောက်နဲ့တယောက်ပြောဆိုဆက်ဆံမှုစုစည်းတဲ့အရာမဟုတ်ပါဘူးနော်စုစည်းတဲ့အရာမဟုတ်ဘူးတဲ့ဝိညာဉ်အကျိုးတွေနှုတ်ကပတ်တော်နဲ့ပံ့ပိုးဖို့နော်ဘုရားသခင်နာမ၌ဆုတောင်းဖို့တတိခံဖို့အားပေးဖို့ဆိုတာလေးကဝိညာဉ်မိတ္တဟာရဖြစ်တယ်။ဒါကြောင့်အဲ့ဝိညာဉ်မိတ္တဟာရကိုတို့တွေ Zoom နဲ့လည်းဒီနေ့ခံယူရတယ်။နော်ပြုလုပ်လို့ရတယ်။ဘုရားသခင်ကလမ်းဖွင့်ထားတယ်။ဒီနေ့ဘုရားကျောင်းတွေမှာတော့အခုသွားလို့မရတော့ဘူး။ဒါပေမဲ့ဘုရားသခင်ရဲ့အကြံစီကပြတ်မသွားဘူး။နော်ဘုရားသခင်အကြံစီမပြတ်သွားဘူး။ Viber နဲ့ပြောမလား။ Viber နဲ့ပြောရင်လည်းပြောကြပါ။ Messenger နဲ့ပြောမလားပြောကြ Facebook နဲ့ပြောမလားဝင်းငါကြမလားချင်းချင်းတယောက်တယောက်ဝင်းငါတိုက်တွန်းကြပါဒါပေမဲ့ဘုရားသခင်တတ်မှတ်ထားတဲ့မိတ္တဟာရနေ့ရက်လေးမှာတဲ့နော်ဒီနေ့ဒီလိုတယောက်နဲ့တယောက်နော်ပတ်ပိုးဖို့တုံ့တင်မှုခံယူဖို့ကတော့အမြဲတမ်းမပြတ်ကွက်ဖို့နော်အလိုတော်ရှိတယ်ဆိုတဲ့အပိုင်းလေးဆရာကတိုက်တွန်းခြင်းတယ်နောက်ဒုတိယအချက်ကလေးပေါ့ဟုတ်ပြီတဲ့မိတ္တာထဲမှာပြစ်တင်ဆုံးမတဲ့အရာလေးတွေကလိုအပ်တယ်လို့နော်ကိုကလုံနိုင်တာတော့မဟုတ်ဘူးမျိုးစိကျဲတဲ့သူလည်းမတတ်နိုင်ပါဘူးရေလောင်းတဲ့သူလည်းမတတ်နိုင်ပါဘူးကြီးပွားစီတဲ့ဘုရားသခင်ပဲတတ်နိုင်တယ်ဆိုတော့ကိုယ့်ဘက်ကတုံ့ပြန်မှုမှန်ကန်ရင်ဘုရားသခင်အပိုင်းကလုတ်ပြီးမဲ့အရာတွေကတန်းစီထားတာရှိတယ်နော်ကိုယ်ကစိတ်လုံးတုံ့ပြန်မှုနဲ့ဘုရားကိုဟလာမှန်ကန်ကန်ပေါ့ချင်းကတဲ့အခါဘုရားသခင်ဘက်ကသစ္စာကနော်ဂတိသစ္စာကဂတိသစ္စာရဲ့အကျိုးကိုခံစားရတယ်ဒါကြောင့်ဒုတိယအချက်က faithfulness of God for human weakness the faithfulness of God ဘုရားရဲ့သစ္စာရှိခြင်းနော်ဘာအတွက်လဲ for human weakness လူရဲ့အားနည်းချက်အတွက်ဘုရားရဲ့သစ္စာရှိခြင်းနိလန်ဘုရားရဲ့သစ္စာရှိခြင်းတက်တည်လေးတွေကိုပြင်ဆင်ပေးထားတယ်တို့တွေကတော့သစ္စာပြတ်တတ်တယ်လူကအားနည်းချက်ရှိတာဟုတ်နော်ကျမ်းစာမှာတော့ဘယ်သူမှသစ္စာရှိတယ်လို့ပြောလို့မရဘူးတဲ့ရှိတဲ့အချိန်လည်းရှိတယ်ပြတ်တဲ့အချိန်လည်းပြတ်တယ်လူဆိုတာမမှန်ဘူးပေါ့နော်လူသစ္စာပြတ်တဲ့သဘောပဲအားနည်းချက်ရှိတယ်အဲ့ဒါကိုတော့သိတယ်ဒါပေမဲ့လူရဲ့သစ္စာကြောင့်ဘုရားသခင်အကောင်းကြီးပေးတာမဟုတ်ဘူးတဲ့ဘုရားရဲ့သစ္စာကြောင့်ဘုရားရဲ့ဂတိသစ္စာကြောင့်နော်အဲ့ကြောင့်ဘုရားသခင်အားတို့တွေကိုကြွယ်ကားတယ်ခွန်အားပေးတယ်နော်နှုတ်ကပတ်တော်နဲ့အချင်းချင်းတယောက်နဲ့တယောက်တွန့်တင်ဝေငှပြီးတော့ပြန့်ပွားစီတယ်နှုတ်ကပတ်တော်ပြန့်ပွားမှုအောက်ထဲမှာစိုးညစ်ဘူးတွေနဲ့လွတ်ကင်းစီတယ်ဆိုတဲ့အကြောင်းလေးကိုနှစ်သက်3ပေါ့နော် oh sorry ဆာလန်အရင်ပြောမယ်နော် example လေးခုနပြောပြီးသွားလို့ sorry ဆာလန်85အငယ်10ကနေ73ပေါ့အဆုံးထိပဲအဲ့ဒါလေးကိုဖတ်ကြည့်ပြီးတော့ဘုရားရဲ့တစ္ဆာတရားအကြောင်းကိုတို့တွေတစ္ဆာရှိခြင်းတတ်တည်ကိုတို့တွေစဉ်းစားရအောင်ခံယူရအောင်ဂယုဏနဲ့တစ္ဆာဆောင်မိပြီးတရားနဲ့ချမ်းသာသည်တပါးကိုတပါးနမ်းကြပြီတစ္ဆာသည်မြေကြီးတဲကပေါက်လိမ့်မည်တရားသည်လည်းကောင်းကင်ဘုံကငုံကြည့်လိမ့်မည်အကယ်စင်စစ်ထာဝရဘုရားသည်ကျေးဇူးပြုတော်မူ၍ငါတို့မြေသည်မိမိဗန္တာကိုပေးလိမ့်မည်တရားသည်ရှေ့တော်၌သွား၍ခြေရာတော်တို့ကိုပဲ့ပြင်လိမ့်မည်ဒီကျမ်းပိုင်လေးတော့တိတ်ကောင်းတယ်နော်ဆရာလည်းဒီနေ့ကိုယ့်အတန်းယူတဲ့ကျမ်းပိုင်ပဲဒီကျမ်းပိုင်ဒီနေ့စဉ်ပေါ့နော်ကိုယ့်အတန်းယူတဲ့အခါမှာလို့ဒီနေ့စာလ85လည်းရောက်သွားပါပြီလို့နော်ရောက်သွားပါပြီဆိုတော့ဘုရားကြောက်နေတဲ့သူတွေကနာမတော်အမိပြုပြီးတော့ဝမ်းမြောက်တတ်ဖို့နော်ဘုရားသခင်ကဒီနေ့
ပြန်ပြီးတော့ခွင့်ရအစ်စ်တွေပြန်ပေးတယ်ဆိုတဲ့အရာလေးကိုနားလည်ရတယ်ဒီမှာတော့တိတိကျကျတွင်တင်ထားတဲ့အရာပါလေနော် this ဂယုဏနဲ့တစ္ဆာဆုံမိပြီတဲ့တစ္ဆာတည်တဲ့ဘုရားသခင်မေတ္တာဂယုဏကိုတို့တွေပေးနေတယ်တဲ့ဘုရားသခင်ကတစ္ဆာလည်းရှိတယ်မေတ္တာလည်းရှိတယ်မေတ္တာအရာခွင့်လွှတ်တယ်တစ္ဆာအရာကတော့သစီးပေါင်းရှိတယ်ဒါပေမဲ့ခရစ်တော်ရဲ့ကျေးဇူးတရားအပြင်ဒီနေ့ဘုရားရဲ့တစ္ဆာလည်းမပြည့်ဘုရားရဲ့မေတ္တာနဲ့ဆက်ပြီးတော့တို့တွေကိုပံ့ပိုးသွားတယ်လူကအားနေပြီမဲ့ဘုရားသခင်ကမစွန့်ပစ်လိုက်ဘူးတဲ့နော်မစွန့်ပစ်လိုက်ဘူးသူ့အဖို့သူ့ရဲ့နာမတော်အဖို့သူကကျွင်းသောမျိုးစေ့အနေနဲ့ပြန်ဖယ်ထားတယ်ဆိုတော့လူရဲ့အားနေချက်တွေတဲ့ဆုံးမတဲ့အပိုင်းလည်းရှိတယ်တစ္ဆာတရားရဲ့တက်တည်ဒါပေမဲ့လုံးဝကုံစင်အောင်ဘုရားသခင်ကတရားမစီရင်ဘူးဟိုဒီနော်အပြောင်မရှင်းဘူးပေါ့နော်အပြောင်မရှင်းဘူးတဲ့ဘုရားသခင်ကဂယုဏလည်းကြီးတယ်တစ်ဖက်ကမေတ္တာလည်းကြီးတယ်တစ္ဆာတရားရဲ့တက်တရားလည်းဒီနေ့စာရန်နဲ့ပေါင်းတင်ပြီးတော့ဘုရားကိုကြောခိုင်းတဲ့အခါကျတော့လေစာရန်ရဲ့လက်ကလွတ်ဖို့အတွက်သူကပြန်ပြီးတော့ဒဏ်ပေးရတာဒဏ်ပေးရတဲ့အကြောင်းတော့မေတ္တာကြောင့်ဖြစ်တယ်နော်ဒါကြောင့်ဘုရားရဲ့မေတ္တာဂယုဏနဲ့ဘုရားရဲ့တစ္ဆာတည်တဲ့တက်တရားဆုံသွားပြီပြီးတော့တရားနဲ့ချမ်းသာသည်တစ်ပါးနဲ့တစ်ပါးနမ်းကြပြီတဲ့နော်နမ်းနေဆိုတာကဟလာချစ်ခင်မြတ်နိုးပြီးတော့ပံ့ပိုးမှုဖြစ်ပြီးတော့နော်ဆုံတွေ့သွားတဲ့သဘောပါပဲဆိုတော့တရားဆိုတာကဘုရားရဲ့နှုတ်ကပတ်တော်လမ်းညွှန်မှုနော်နှုတ်ကပတ်တရားနှုတ်ကပတ်တော်ရဲ့လမ်းညွှန်မှုနဲ့ spiritual rest လို့ခေါ်တဲ့ဘုရားတောင်းဝင်မှုတက်တည်လေးတွေဟိုးကဘာဥကရေရပါပဲဖန်ဆင်းချိန်မှာဆိုရင်6ရက်အလုပ်လုပ်ပြီး9ရက်မြောက်တဲ့နေ့မှာပြုတ်ခဲ့တဲ့အရာလေးတွေကိုနော်ခံစားပြီးတော့ကောင်းပေဤဆိုပြီးတော့မှနော်ညင်ဝတ်စွာနေတယ်9ရက်မြောက်တဲ့နေ့မှာအဲ့လိုပါပဲဘုရားတောင်းဝင်ယူမှုနဲ့ညင်ဝတ်စွာနေရတဲ့တက်တည်မျိုး spiritual rest ဘုရားလှုပ်သွားတာကြီးပဲနော်ပထမနေ့လည်းဘုရားလုပ်တယ်ဒုတိယနေ့လည်းလုပ်တယ်တတိယနေ့လည်းလုပ်တယ်သရုတ်ထနေ့နေ့တိုင်းနော်ဘုရားသခင်ကအကောင်းဆုံးမဆာသွားတာကိုယ့်ရဲ့အသက်တာအခြေအနေတိုင်းမှာဘုရားသခင်ကမဆာသွားတာနော်တရားနဲ့ချမ်းသာဆုံမိပြီဆိုတော့နှုတ်ကပတ်တော်ရဲ့လက်ညွှန်မှုတမန်တရားရဲ့နီလန်းနဲ့ဘုရားရဲ့အတူရှိခြင်းတက်တည်ဘုရားပံ့ပိုးတက်တည်တွေကသူကခံစားသွားပြီခံစားသွားပြီနော်တစ္ဆာသည်မြေကြီးတွေကပေါက်လိမ့်မည်တဲ့တရားသည်လည်းကောင်းကင်ကငုံကြည့်လိမ့်မည်တဲ့ဆိုတော့တစ္ဆာရဲ့တက်တည်ဘုရားတူရှင်ကြီးတက်တည်ကမြေကြီးပေါ်မှာထင်ရှားလာမှာမြေကြီးပေါ်မှာဒါလောကမှာခံရမယ်ဘုရားရဲ့တစ္ဆာရှိခြင်းတက်တည်နော်ဆိုတော့တရားသည်လည်းကောင်းကင်ကငုံကြည့်လိမ့်မည်နှုတ်ကပတ်တော်ကဘုရားသခင်ကကောင်းကင်နဲ့ပေးပါတယ်ဘုရားသခင်ကိုယ်တိုင်နော်ကောင်းကင်ကနေလမ်းညွှန်ပါတယ်ခမည်းတော်ရဲ့လက်ရဘက်မှာရှိတဲ့ယေရှုခရစ်တော်ကအသင်းတော်ဆိုတဲ့ယုံကြည်သူတွေကိုဥဆောင်နေပါတယ်လမ်းညွှန်ပေးနေပါတယ်တဲ့နော်လမ်းညွှန်ပေးနေပါတော့တရားကအရှိကနေပြီးတော့ဥဆောင်နေတဲ့ဒီအနောက်ကနေပြီးတော့ညီဝတ်စွာလိုက်ရတဲ့တက်တီကိုဖျားပြင်ဆင်ပေးထားတယ်နှုတ်ကပတ်တော်အရှိဥဆောင်မယ်ဒါနှုတ်ကပတ်တော်ရဲ့လမ်းညွှန်မှုနဲ့အရှိရနေပြီးတော့မှယက်တီရတဲ့အသက်တာဟာဘုရားရဲ့တာဝန်မှုတက်တီနဲ့အနောက်ကညီဝတ်စွာလိုက်ရတယ် spiritual rest ဆိုတဲ့ဘုရားတာဝန်ယူမှုတက်တည်လုံခြုံစွာနော်ဘုရားရဲ့ကောက်ွယ်မှုဘုရားရဲ့ခွန်အားပေးခြင်းတက်တည်လေးတွေကိုပြင်ဆင်ပေးထားတယ်ဆိုတာကိုဒီနေ့နားလည်ရတယ်နော်ဒါဘုရားသစ္စာကြောင့်တွဲပြီးတော့ဆင်ခြင်ဖို့အတွက်နော်နှစ်သက်3အငယ်1ကနေ3တိဖတ်ကြည့်အောင်နှစ်သက်နှစ်လားနှစ် sorry နှစ်သက်3အမှန်ပါတယ်နော်တတလောနေဒုတိယဆောင်ခန်းကြီး3ငွေ1ကနေ3ပါပဲမှန်ပါကျွန်းသေးသောစကားဟုမူကားညီအကိုတို့သခင်ဖျား၏နှုတ်ကပတ်တရားသည်တင်တို့တွင်နှံ့ပြား၍ဘုံထင်ရှားခြင်းရှိတဲ့ကဲ့သို့အရရတို့၌ထင်ရှားမည်အကြောင်းနှင့်အကျိုးအကြောင်းကိုမတိမမတ်စိုးညစ်တော်သူတို့လက်မှငါတို့ကိုကယ်လွတ်တော်မူမည်အကြောင်းငါတို့အဖို့ဆုတောင်းကြလော့
လူတိုင်းတစ္ဆာရှိသည်မဟုတ်သို့တော်လည်းသခင်ဘုရားသည်တစ္ဆာနှင့်ပြည့်စုံတော်မူ၏တင်တို့ကိုမြဲမြံစေ၍မကောင်းသောအမှုအရာနှင့်ကင်းလွတ်စေခြင်းကစောင့်မတော်မူလိမ့်မည်အဲ့တော့ဆိုးညစ်တဲ့အမှုတွေဆိုးညစ်တဲ့သူတွေရဲ့နှောက်ယှက်မှုတွေကတော့ရှိတယ်တဲ့နော်ဒါ test တွေရှိတာပေါ့ဆူတောင်းပါတဲ့နော်အဓိကတော့ရည်ရွယ်ချက်ကနှုတ်ကပတ်တော်ကတင်တို့အသီးသီးမှာပြန့်နှံ့သွားဖို့တဲ့နှုတ်ကပတ်တော်ရဲ့ပတ်ပိုးမှုနဲ့နော်ဒီယက်တီတတ်ဖို့ဖျားသခင်ရဲ့တစ္ဆာကဘာလုပ်ပေးတယ်လဲတဲ့နော်လူတိုင်းတစ္ဆာရှိသည်မဟုတ်ခုနပြောခဲ့တယ်လို့ပါပဲလူတိုင်းကတစ္ဆာပြတ်တတ်တဲ့သဘောတဘာဝရှိတယ်ဘယ်သူမဆိုပေါ့အားနေချက်ရှိတယ်လေ human weakness လူတိုင်းမှာအားနေတယ်အားနေချက်တော့ခရစ်တော်လာတာပဲနော်အားနေတာစိတ်ပျက်စီးရမဟုတ်ဘူးဆိုတော့အသွေးနဲ့အသားနဲ့ဒီဆောက်ထားတဲ့ဒီခန္ဓာကိုယ်ကြီးကနော်စိတ်လိုလိုက်တယ်ပြင်းရည်တယ်ညှင်းဝေးတယ်နော်ဆိုတော့လူမှာဒီသဘောတဘာဝရှိပြီးသားပဲတိုးတော်လေအဲ့အားနေခြင်းတဲမှာပဲအားနေတယ်ဆိုပြီးတော့မှနော်အိတ်နေဖို့မဟုတ်ဘူးတဲ့နော်သူကဒီကိုနှိုးဆိုရမယ်ကိုနှိုးဆိုရမယ်လေနော်ကိုနှိုးဆိုလို့နောင်တရလို့ဆိုတဲ့အခါမှာအိပ်ပျော်သောနိုးလို့တင်းချင်းမှာထမြောက်လို့ဆိုတဲ့သဘောပါပဲဝိညာဉ်ရမှာအိတ်နေတဲ့အခါထလိုက်အလင်းကိုပြီးမယ်ဘုရားသခင်ကနှုတ်ပတ်တော်အလင်းကိုပြီးမယ်အဲ့တော့ဒီနေ့ဒီမှာရယူရမယ်ဘုရားရဲ့ဂတိသစ္စာဘုရားရဲ့ promises တွေပေးပြီးသားပဲဘုရားဂတိတော်ကြောင့်ဂတိတည်တာဂတိတော်ကြောင့်တို့ရဲ့အသက်တာမှာဘာကျိုးခံစားရလဲတဲ့နော်တင်တို့ကိုမြဲမြံစေ၍မကောင်းသောအမှုရာနှင့်ကင်းလွတ်စေမည် I will strengthen you and protect you from evil one I will strengthen you ခွန်အားတိုးပေးမယ်မြဲမြံစေ၍ဆိုတာကလေဆိုတော့အတိတ်ကခွန်အားတိုးပေးမယ်စုံစမ်းခြင်းကြီးလေးတက်စီကြီးလေးအဲ့ဒီဟာကြော်လွားနိုင်တဲ့ခွန်အားတိုးမြင့်ပေးမယ်တဲ့နော်ဆိုတော့တိုးပြီးတော့မြဲမြံခိုင်ခန့်သွားတာ stand ကနော်မကြိုင်လဲတော့ဘူးနော်ဝိညာဉ်အရာမှာမဆုံးရှုံးတော့နော်ဂတိနော်ဘုရားရဲ့တစ္ဆာဂတိတစ္ဆာ I will strengthen you and protect you from evil one ကာကွယ်မယ်စာရန်ရဲ့လုပ်ရက်တွေကလည်းကာကွယ်ထားမယ်နော်မကောင်းသောအမှုရာတွေကနေစိုးညစ်မှုတွေကဘုရားလုပ်ပေးပြီးသားဖြစ်တယ်ကိုကနော်တထွားတမိုက်ပါပဲအရှိဘူးမကျူမမြင်တတ်ပါဘူးဘုရားခင်မဲ့ကွယ်ကားတာပါလုံခြုံမှုကလည်းဘုရားစီမှာပဲရှိပါတယ်ဒါကြောင့်ဒီနေ့ဘုရားကွယ်ကားမှုကိုတို့တွေဒီနေ့ဘုရားသခင်ကဂတိသစ္စာနဲ့ပေးထားတာဖြစ်တယ်။နောက်လူကအားနေတယ်ဆိုပြီးတော့တို့တွေဘေးထွက်နေဖို့မဟုတ်ဘူးအိတ်နေဖို့မဟုတ်ဘူးလေနော်။ဘုရားရဲ့ဂတိသစ္စာကိုတို့တွေအမိပြုဖို့လိုတယ်။ဘုရားရဲ့ဂတိသစ္စာကတော့ဒီနေ့နှုတ်ကပတ်တော်ရဲ့အထဲထဲမှာပေါ့ပြန့်နှံ့ပြီးတော့ပြန့်နှံ့နေဆိုနှုတ်ကပတ်တော်ရဲ့ထိန်းချုပ်မှုအောက်ထဲမှာဒီနေ့သစ္စာတရားဘုရားရဲ့ဂတိသစ္စာပေါ်မှာအမိပြုပြီးတော့ယက်တည်တဲ့သူတယောက်အတွက်ဘုရားရဲ့တာဝန်မှုသက်သေရှိနေတယ်အတူရှိသက်သေရှိနေတယ်ဆိုတာကိုအားပေးခြင်းနောက်ဆုံးပိတ်ပေါ့နော် application လက်တွေ့လုပ်ရမယ်ကြံပိုက်ကလေးရတော့လို့ဒီဟေရှာခန်းကြီး48ပေါ့48အငယ်ကတော့ဟို9ကနေ17လောက်ထိဖတ်ကြည့်အောင်48ခုမြောက်တော့ဟေရှာယနာဂတိကျမ်းဟေရှာနဂရကျန်48အငယ်9မှ17သို့တော်လည်းတင့်ကိုရှင်းရှင်းမပယ်ဖြတ်ခြင်းကငါသည်ကိုနာမအတွက်ကိုအမျက်ကိုချုပ်တည်မိကိုအခွန်ဒီအတွက်တေးအမှု၌ငါတီးခံမိငါသည်တင့်ကိုစစ်ခဲ့ပြီးသို့တော်လည်းငွေကိုစစ်တကဲ့သို့မဟုတ်ဒုက္ခမိုင်း၌တင့်ကိုစုံစမ်းခဲ့ပြီးကိုအတွက်ငါပြုအောင်မိငါနာမသည်ရှုံချခြင်းကိုအဖေကြောင့်ခံရမည်နည်းငါကောတရေကိုသူတပါအားငါမပေးခုနရွှေတွေငွေတွေစစ်တယ်လို့ပဲเนาะတင်းတို့ကလည်းဒုက္ခမိုက်မှာစစ်လိုက်တယ်စုံစမ်းနှောက်ယှက်ခြင်း spiritual test အဲ့ဒါလေးတွေနဲ့เนาะကိုမဖြစ်ချင်တာကိုဝင်မခံချင်တာကိုเนาะမမျှော်လင့်ထားတဲ့အရာလေးတွေကိုယ့်ရဲ့ကြေကွဲဝမ်းနည်းမှုလေးတွေကိုယ့်ရဲ့နောက် logi စီစဉ်ဥစ္စာဟိုပျက်စီးဆုံးရှုံးရတာလေးတွေအမျိုးမျိုးရှိမှာပေါ့စုံစမ်းနှောက်ယှက်ခြင်းအဲ့ဒီတွေ့ကြုံတွေကဘုရားကစစ်ပလိုက်တာတဲ့ဘာလို့စစ်ပြီးလဲဆိုတော့နော်ရွှေစင်ငွေစင်ဆိုတော့ဝိညာဉ်ရေးရမှာစင်ကြယ်တဲ့
ကောင်းခင်ဆုလက်လေးတွေကိုပေးဖို့ဖြစ်တယ်ငါကို့အဖို့ငါလုံအောင်မီခုနပြောတဲ့ကျွင်းတဲ့မျိုးစီလို့နော်ဖျားအကုန်စင်မဖြက်စီးပလိုက်ပါဘူးဒါပေမဲ့သူ့ရဲ့ဘုံအတီးအတွက်သူကတီးခံပြီးတော့လက်ခံထားတာတကယ်တော့ဖျားစီရင်စစ်ကြောပလိုက်မယ်ဆိုဘာမှကြံမှာမဟုတ်တော့ဒါပေမဲ့ तू ကဖျားသခင်နဲ့နော်ဖျားကိုကြောက်ရတဲ့လူလေးတွေနဲ့ဖျားသခင်ကိုအမိပြုတဲ့ယုံကြည်သူလေးတွေနဲ့ तू ကပြန်ပြီးတော့ကဘာလောကကြီးထဲမှာငါလူငါရွေးချယ်ထားတဲ့လူငါရဲ့လူမျိုးတော်နော်တန့်ရှင်းသောလူမျိုးဆိုတဲ့တက်တီကိုထူချင်တဲ့အတွက်ကြောင့်ဒီနေ့ဘုရားသခင်ဟာဒုက္ခမိုင်းနိုင်စစ်စစ်တယ်ငါ့ဖို့ငါလုပ်ဦးမယ်နော်ဆိုတော့ဘုရားသခင်ရဲ့ပံ့ပိုးမှုပေါ့နော်ဒါဘုရားသခင်ရဲ့ဂရုဏာပေါ့ဘုရားသခင်ရဲ့ဟာလာအကြံစီထဲမှာဆက်ပြီးတော့ရှင်တန်ဖို့ဘုရားသခင်ဟာတို့တွေကိုစစ်ဆေးပေးနေတယ်ဒီလူတိုင်းအတွက်ဘုရားသခင်စစ်ဆေးခြင်းရှိတယ်အဲ့ဒီအရာလေးတွေကိုဒီနားလည်ဖို့ပေါ့နော်ကိုယ့်အခြေအနေမှန်ကိုနားလည်ဖို့လိုသလိုကိုယ့်အခြေအနေမှာဘုရားသခင်ရဲ့ပံ့ပိုးမှုလိုတယ်နော်ဘုရားရဲ့တစ္ဆာနဲ့တို့တွေဂယုဏကိုပြင်ဆင်ပေးထားတဲ့အတွက်ကြောင့်ဒီနေ့နှုတ်ကပတ်တော်ရဲ့လမ်းညွှန်မှုအောက်ထဲမှာဘုရားပေးတဲ့ချမ်းသာဆိုတာပြင်ဆင်ပေးထားတယ်ရယူဖို့ဂတိတော်လေးတွေဘုရားရဲ့တစ္ဆာဂတိတော်လေးတွေအပေါ်မှာအမိပြုတတ်ဖို့လိုပါတယ်ဒါကြောင့်မိဂုလေးနှစ်ခုတို့တွေဖြည့်ပြီးတော့သင်ခန်းစာလေးအဆုံးသတ်ရအောင်တဲ့နော်နှုတ်ကပတ်တော်ရဲ့တတ်ဆင်မှုကိုနော်ရယူဖို့ရန်အမြဲတမ်းရယူဖို့ရန်မိတ္တာထဲမှာနော်မိတ္တာထဲမှာနှုတ်ကပတ်တော်ရဲ့တတ်ဆင်ပေးမှုကိုရယူဖို့ရန်ဘလို့တင့်တက်တာမှာဘာတားဆီးရှိတယ်လေပထမတစ်ခုနော်ဒုတိယတစ်ခုကတော့ဒီဖခင်ရဲ့ဂတိတော်နော်ဖခင်ရဲ့တစ္ဆာဆိုတဲ့ဂတိတော်ရဲ့တစ္ဆာတည်တဲ့ဖခင်ရဲ့ဂတိတော်ကိုအမိပြုတတ်ဖို့နော်တစ္ဆာတည်တော်ဖခင်ရဲ့နီလန်းကိုအမိပြုဖို့ဘယ်လိုပြင်ဆင်မလဲဆိုတဲ့အပိုင်းလေးနှစ်ခုကိုတို့တွေပြန်လည်စဉ်းစားပြီးတော့လို့နော်လာမယ့်နေ့ရက်ကာလထဲမှာဒီနေ့ဝိညာဉ်အကျိုးအတွက်ဝိညာဉ်မိတ္တဟာရာထဲမှာပြက်ပြက်တတ်ရက်တည်ပြီးတော့နော်မပြတ်မကွက်ပေါ့တီတီကြီးကြီးနော်ကိုယ့်အတွက်ပဲကိုယ့်အတွက်ရောသူများအတွက်ပါပံ့ပိုးကူညီရယူတတ်တဲ့ရှင်တန်တတ်တဲ့လေ့ကျင့်နိုင်တဲ့သားရသမီးတွေဖြစ်ပါစေလို့ဝေငှချင်ပါတယ်ဘုရားသခင်ကောင်းချီးပေးပါစေ